အလုပ်အာမခံမှအကျိုးခံစား권များရရှိရန်အတွက်မှန်ကန်စွာလျှောက်ထားတင်ပြရန်လိုအပ်ပါတယ်။ဒီဗီဒီယိုထဲတွင်မှန်ကန်စွာလျှောက်ထားရန်အတွက်အထူးသဖြင့်အရေးကြီးသောအချက်များကိုရှင်းပြပေးသွားမှာဖြစ်ပါတယ်။အလုပ်အာမခံမှအခြေခံထောက်ပံ့ငွေရနိုင်သူများဟာဆိုရင်အလုပ်ရရှိရန်စ조사ပန်းစားရှာဖွေလိုပြီးအလုပ်လုပ်ကိုင်နိုင်စွမ်းရှိ၍အချိန်မီအလုပ်လုပ်နိုင်တဲ့အနေအထားစ조사ပန်းစားအလုပ်ရှာဖွေတော့လဲအလုပ်မရသေးသူများကိုထောက်ပံ့ပေးခြင်းဖြစ်ပါသည်ထိုအခြေအနေကိုအလုပ်လက်မဲ့အခြေအနေဟုခေါ်ပါတယ်ရေဘူးရစီးမြင့်အရာအလုပ်လက်မဲ့အခြေအနေရှိမရှိကိုလေးပတ်လင်းတစ်ချိန်ထောက်ခံချက်ပေးနည်းရက်တွင်အကျိုးခံစား권ကိုလက်ခံရရှိသူကိုယ်တိုင်မှဟယ်လိုဝတ်တို့တွားရောက်ပြီးအလုပ်လက်မဲ့အတိအမှတ်ပြုခြင်းအစီရင်ခံစာကိုလျှောက်ထားခြင်းဖြင့်အတည်ပြုစစ်ဆေးမည်ဖြစ်ပါသည်အတည်ပြုသည့်နေ့တွင်ဟယ်လိုဝတ်တို့လာရောက်ရန်ပြက်ကွက်ပါကအခြေခံထောက်ပံ့ငွေကိုရရှိတော်မူမဟုတ်ပါအတည်ပြုသည့်နေ့တွင်မပြတ်မကွက်ဟယ်လိုဝတ်ကိုလာခဲ့ပေးပါအခြေခံထောက်ပံ့ငွေရရှိရန်အတွက်ငွေလက်ခံခွင့်အတည်ပြုပြီးရက်မှ9ရက်ဆောင်ဆိုင်ကာလအပြင်ဆောင်ဆိုင်ရမည်ဖြစ်ပါသည်ထို့အပြင်မိမိသဘောဖြင့်အလုပ်ထွက်သည့်အခြေအနေဖြစ်ပါကဆောင်ဆိုင်ကာလအပြင်တစ်လမှ3လနောက်ကျပြီးမှရရှိမည်ဖြစ်ပါသည်ဒါကိုထောက်ပံ့မှုကန့်သတ်ချက်လို့ခေါ်ပါသည်သို့သောအလုပ်အင်တာဗျူးသို့မဟုတ်အလုပ်ဆောင်မှုပဲဖြစ်ဆိုရန်နာမကျန်းမှုကဲ့သို့သောမလွဲမရှောင်သောအကြောင်းများဖြင့်ဟယ်လိုဝတ်တို့မလာရောက်နိုင်ပါကအတည်ပြုရက်ကိုရွှေ့ပြောင်းနိုင်ပါသည်မိသည့်အကြောင်းပြချက်မဆိုလက်ခံပေးသွားပြီးမဟုတ်တော့လေအတည်ပြုသောနေ့တွင်မလာရောက်နိုင်ပါကဟယ်လိုဝတ်နေကြိုတင်အကြောင်းကြားတိုင်ပင်ပေးပါတည်ပြုသည့်နေ့တွင်ရုံးကိုလာရောက်ရုံဖြင့်အခြေခံထောက်ပံ့ငွေကိုရနိုင်မည်မဟုတ်ပါရေဘူးရစီးမြင့်အရာယခင်အတိအမှတ်ပြုလက်မှတ်ရရှိသည့်နေ့နှင့်လက်ရှိအတိအမှတ်ပြုရဲ့မတိုင်မီတရက်အတွင်းအလုပ်ရှာဖွေရေးလက်တွေ့လှုပ်ဆောင်မှုအနည်းဆုံး2ကြိမ်ပြုလုပ်ခဲ့ကြောင်းအထောက်အထားလိုအပ်ပါသည်အလုပ်ရှာဖွေရေးလက်တွေ့လှုပ်ဆောင်မှုမှတ်တမ်းအနေဖြင့်အလုပ်ကြော်ညာများအားလျှောက်ထားခြင်းဟယ်လိုဝတ်နှင့်ဆွေးနွေးတိုင်ပင်ခြင်းကုမ္ပဏီများမှကျင်းပသောအလုပ်အကိုင်တင်နန်းများတွင်တက်ရောက်ခြင်းအလုပ်အကိုင်အသည့်ရှာဖွေရာတွင်အထောက်အကူပြုမည့်စာမေးပွဲများဖြေဆိုခြင်းများဖြစ်ပါသည်အင်တာနက်တွင်အလုပ်ကြော်ညာများရှာဖွေခဲ့ခြင်းအတိမိတ်ဆွေများထံမှအလုပ်ရှာဖွေပေးရန်အကူအညီတောင်းဆိုခဲ့ခြင်းတို့သည်အလုပ်ရှာဖွေခဲ့ပါကြောင်းအထောက်အထားများအဖြစ်လက်ခံပေးသွားမည်မဟုတ်ပါအခြေခံထောက်ပံ့ငွေကိုရရှိရန်အတည်ပြုသောနေ့တွင်အလုပ်လက်မဲ့အတိအမှတ်ပြု၍အစီရင်ခံစာတင်ရန်လိုအပ်ပါသည်အခြေခံထောက်ပံ့ငွေလက်ခံနေသည့်ကာလအတွင်းအလုပ်လုပ်ပါကငွေရှိသည်ဖြစ်စေမရှိသည်ဖြစ်စေအလုပ်လက်မဲ့အတိအမှတ်ပြု၍အစီရင်ခံစာတွင်အလုပ်လုပ်ကိုင်နေသောရက်စွဲကိုဖြည့်သွင်းရေးသားပေးရမည်ဖြစ်ပါတယ်ဥပမာအားဖြင့်မေလ16ရက်နေ့မှစဇွန်လ12ရက်နေ့အထိကအတိအမှတ်ပြုပြီးကာလဖြစ်ပြီးထိုကာလအတွင်းအလုပ်လုပ်ခဲ့ပါကအလုပ်လက်မဲ့အတီးပြု၍အစီရင်ခံစာရဲ့ကွန်လန်တစ်ရှိရှိတာအလုပ်လုပ်ခဲ့ပါသည်ကိုရွေးချယ်ပေးရမည်ဖြစ်ပါသည်၄နာရီအထက်အလုပ်လုပ်ခံခဲ့သောနေ့များတွင်အဝိုင်းအမှတ်သား၄နာရီမပြည့်သောအလုပ်လုပ်ခဲ့သောနေ့များတွင်ကြက်ချေကအမှတ်သားကိုတက်ကရင်ပေါ်ရှိရက်စွဲတွင်အမှတ်သားပြုပြီးဖြည့်သွင်းပေးပါမိသားစုလုပ်ငန်းတွင်ဝင်ရောက်ကူညီလှုပ်ဆောင်ပေးခြင်းစေတနာဝန်ထမ်းအပြည့်လှုပ်ဆောင်ခြင်းအစရှိသည်တို့ကိုလည်းဖြည့်စွက်ရန်လိုအပ်ပါတယ်ဒါအပြင်၄နာရီမပြည့်သောအလုပ်ရက်များတွင်ငွေရရှိခဲ့ပါကအလုပ်လက်မဲ့အတည်ပြု၍အစီရင်ခံစာရဲ့ကွန်လန်နှစ်ရှိငွေရရှိသောနေ့စွဲငွေပမာဏနှင့်ထိုဝင်မှအကျုံးဝင်သောအလုပ်ချိန်နေ့ရက်တို့ကိုဖော်ပြပါအလုပ်ကိုင်အကြောင်းအရာဝင်ပေါ်မူတည်ပြီးအခြေခံထောက်ပံ့ငွေပမာဏကိုလျှော့ချခြင်းသို့မဟုတ်မရရှိနိုင်တော့ခြင်းများရှိနိုင်ပါသည်တပတ်လည်နာရီ20နှစ်အထက်အပြင်31ရက်နှစ်အထက်ဆက်လက်ပြီးအလုပ်လုပ်ကိုင်နိုင်ရန်ခန့်အပ်ခံရပါကအခြေခံအားဖြင့်အလုပ်စတင်ပြီးရက်မတိုင်မီတရက်အလိုတွင်ဟယ်လိုဝတ်တို့လာရောက်ပြီးအလုပ်ရရှိကြောင်းအကြောင်းကြားစာတင်ရန်လိုအပ်ပါသည်အတည်ပြုသည့်နေ့မတိုင်ခင်အလုပ်ရရှိခဲ့ပါကရေဘူးရအဖြစ်အလုပ်ပြန်လည်ဝင်ရောက်မည့်ရှေ့တရက်အထိအလုပ်စတင်မည့်ရက်မတိုင်မီတရက်အလိုမှာရုံးပိရက်ဖြစ်ပါကစနေတနင်္ဂနွေနှင့်အားလရက်များမဟုတ်သောရုံးပွင့်သည့်နေ့တွင်ဟယ်လိုဝတ်တို့လာရောက်အကြောင်းကြားပေးရပါမည်အခြေခံထောက်ပံ့ငွေလက်ခံနေသည့်ကာလအတွင်းအလုပ်လုပ်ကိုင်နိုင်ကြောင်းကိုတင်ပြရန်ဖြစ်ကွက်ခြင်းအလုပ်ရပြီးသွားတော့လဲဖုံးကွယ်ပြီးအခြေခံထောက်ပံ့ငွေများကိုရယူနေခြင်း
အတူအယောင်များဖြင့်အခြေခံထောက်ပံ့ငွေရယူရန်ကြိုးပမ်းခြင်းများရှိပါကလိမ်လည်လျှောက်ထားခြင်းအဖြစ်ထိရောက်စွာအရေးယူသွားမည်ဖြစ်ပါတယ်။လိမ်လည်ရယူထားသည့်ကိုတွေ့ရှိပါကပေးဆောင်ထားသည့်ပမာဏအပြည့်ပြန်ပေးရန်သာမကထိုပမာဏကိုနှစ်ဆအထိပေးဆောင်ရန်အမိန့်ချမှတ်ခြင်းများရှိနိုင်ပါတယ်။ရလဒ်အနေဖြင့်တင်သည်လိမ်လည်ထားခဲ့သောပမာဏရဲ့3ဆပြန်ပေးရခြင်းများဖြစ်နိုင်ပါတယ်။ထို့အပြင်လိမ်လည်ရထူထားခြင်းကိုတွေ့ရှိပြီးနောက်အခြေခံထောက်ပံ့ငွေသာမကအခြားသောမည်သည့်ခံစားခွင့်ကိုမှရတော့မည်မဟုတ်ပါ။အခြေခံထောက်ပံ့ငွေကိုမှန်ကန်စွာလျှောက်ထားပေးစေချင်ပါတယ်။ဒီဗီဒီယိုထဲမှာအခြေခံထောက်ပံ့ငွေလျှောက်ထားမှုနဲ့ပတ်သက်သောအရေးကြီးဆုံးအချက်များကိုရွေးချယ်ပြီးရှင်းပြပေးထားပါတယ်။အခုထက်ပိုပြီးအသေးစိတ်ရှင်းပြထားသောဗီဒီယိုများလည်းရှိတဲ့အတွက်မပြတ်မကွက်တေချာလေ့လာသွားစေချင်ပါသည်။ထို့အပြင်စနစ်နဲ့ပတ်သက်ပြီးမေးခွန်းများရှိခဲ့ပါကအလုပ်အာမခံအကျိုးခံစားခွင့်လမ်းညွှန်ကိုလေ့လာခြင်းအပြင် Hello Work ကိုလည်းဆက်သွယ်မေးမြန်းနိုင်ပါတယ်။